မမောပါဘူးပြောပါလေလဲရင်းသားဆိုချစ်နွေရာသီကျောင်းပိတ်ရက်တရက်ဤမနက်ပိုင်းမှဖြစ်သည်ကျောင်းအုပ်ဆရာကြီးဥဖိုးအောင်သည်မကြာမီထုတ်ပြန်ရမည့်အတန်းလိုက်အောင်စည်းကိုစီစစ်နေသည်မြေးလေးကသူ့ဤသုံးဘိန်းစဘိန်းလေးကိုအိမ်ထဲမှတွန်းထုတ်လာသည်မေမေညောင်မေးအောက်သွားကစားမယ်နော်မြေးလေးကသူ့အမေကိုခွင်တောင်းနေတဲ့ကြားရသည်ဟင်းသွားချင်မှာပေါ့ဟိုမှာကစားပေါ်တွေကစောင့်နေတာကိုသမီးဖြစ်သူဤစကားကြောင့်အိမ်နောက်ဖက်မှာညောင်မင်းကြီးစီတို့ဥဖိုးအောင်လှမ်းကြည့်လိုက်သည်ညောင်မေးအောက်မှာကုတ်ပစ်ပုံမှာခြံနီးချင်းမြေးလေးနဲ့ရွယ်တူမြာအေးထိုင်ဆောင်နေသူကိုတွေ့ရသည်သမီးကခြံထွက်ငပြောကင်မှမှဲ့နေပြီဖြစ်သောငပြောသီးတစ်လုံးကိုထုတ်ပေးလိုက်သည်ရော့ဒါသားစားဖို့ပေးရနော်ခဏနေအောင်သမီးကနောက်တစ်လုံးကိုထပ်ဖြုတ်သည်ရော့ဒါအများကြီးစားဖို့ပေးလိုက်ဟုတ်ကဲ့မြေးလေးကငပြောသီးနှလုံးကိုယူပြီးစပိန်လေးစီး၍ညောင်ပင်အောက်သို့သွားသည်ဥပိုးအောင်၏ခြံထဲမှညောင်မင်းကြီးမှာနွေရာသီတွင်အရိတ်အာဝါဒအေးများလာသည်လမ်းဘေးမှဖြစ်၍လမ်းမော်ကိုလည်းအရိတ်များအုံမိုးနေသည်ညောင်ဘေးမှကလေးများလာရောက်ကစားကြသည်အပူဒဏ်ရှောင်လိုကြသောလူကြီးများလည်းညောင်မင်းကြီးအောင်မှလာနာကြသည်ထို့ကြောင့်ဥဖိုးအောင်ကညောင်မင်းကိုပတ်ပြီးကုတ်ပစ်ကျဲကျဲရိုက်ပေးထားရုံမကရေအိုးစင်မှတည်ပေးထားသည်မြေးလေးသွားပြီးခဏကြာတွင်သမီးအတန်ကိုကြားရသည်အဖေမြေအောင်စိတ်ပျက်เสียပဲဟေးဘာဖြစ်လို့လဲသမီးရဲ့သူ့အတွက်ငပြောသီးတစ်လုံးပေးလိုက်တာလေသူ့အကြောင်းတည်လို့များအေးအတွက်တစ်လုံးထည့်ပေးလိုက်တာသူငပြောသီးသူမစားဘဲနဲ့ပေးမှဆိုးလို့အဲ့များအေးကိုလည်းငပြောသီးပေးလိုက်တာသူမစားဘဲနဲ့ကင်ထားတယ်များအေးစားတာကိုကြည့်တယ်များအေးငပြောသီးကုံသွားတော့ဘာတွေပြောကြလဲမသိဘူးပြောနေကြတယ်ခဏကြာတော့သူငပြောသီးကိုပါများအေးကိုပေးလိုက်တယ်ဟိုကောင်လေးကလူလေလေတစ်လုံးစလုံးစားတယ်သူကဘာမှမစားရဘူးဥဖိုးအောင်ဒီဘာမှပြန်မပြောဘဲသူ့အလုံးသူဆက်လုံနေသည်သမီးကသူ့သားစီကြည့်နေဟန်တူပါသည်ခဏကြာတော့သမီးအတန်ကိုဥဖိုးအောင်ကြားရပြန်သည်အဖေမြင်ရတော့စိတ်ညစ်စရာတိတ်ကောင်းတာပဲတစ်ချိန်လုံးဟိုကောင်လေးကိုစပိန်ပေါ်တင်ပြီးလက်ပတ်တွန်းနေတာညောင်မင်းသုံးပတ်ရှိပြီဟိုကောင်လေးကတခါမှလည်းမတွန်းဘူးစပိန်ပေါ်ထိုင်းလိုသဘောတွေကျနေလိုက်တာသူအဖြစ်တွန်းနေတာမောလာပြီဥဖိုးအောင်ညောင်မင်းစီတို့ကြည့်လိုက်သည်မြအေးကိုစပိန်ပေါ်တင်ပြီးတွန်းနေသောမြေးလေးကိုတွေ့ရသည်စပိန်စီရသောမြအေးပြောသလိုတွန်းပေသောမြေးလေးကလည်းပျော်နေသည်တားရီလောင်းစပိန်ယူခဲ့သူ့မိခေါ်တန်ကမာကျော်သည်မြအေးစပိန်ပေါ်မှမြန်မြန်ဆင်းသည်မြေးလေးစပိန်စီးပြီးပြန်လာသည်တားလာစမ်းမြေးလေးစပိန်ပေါ်မှာဆင်းပြီးသူ့မေစီတို့သွားသည်မိမိငပြောသည့်နှလုံးပေးလိုက်တာတလုံးကသားစားဖို့လို့မိမိအသေးချာပြောတယ်မလားမြေးလေးခေါင်းငိမ်ပြသည်ဘာဖြစ်လို့နှလုံးစလုံးများကြီးကိုပေးရတာလဲများကြီးကတိတ်လဲတာပဲနှလုံးစလုံးကိုသူ့ချိပဲစားဖြစ်တယ်သားကတိတ်အားတာပဲဘာဖြစ်လို့သားငပြောသည့်ကိုပေးလိုက်ရတာလဲသမီးကမကြည်မနက်မင်းနေသည်မြေးလေးဘာဖြစ်မီကိုသိချင်၍ဥဖိုးအောင်လှမ်းကြည့်လိုက်သည်သားကမနက်စာထမင်းစားပြီအများကြီးကကိုကြီးဘာမှမစားရသေးဘူးမေမေသူ့အမေကထမ်းတော့ရသွားပြီဈေးရောက်နေတယ်သူ့အမေပြန်လာမှစားရမှာတဲ့သူတိတ်ဆာနေတာတနာလို့ကျွေးလိုက်တာပါမေမေကဥဖိုးအောင်မြေးလေးကိုလှမ်းကြည့်ရင်မတိမတာခေါင်းငိမ့်မိသည်ဟင်းစပိန်စီးတော့လေသားကြီးသူ့ကိုတွန်းပေးနေရတာသူကတစ်ခါမှလည်းပြန်တွန်းမပေးဘူးသားကတစ်ခါမှလည်းမစီးရဘူးများအေးတိတ်လဲတာပဲသားကစပိန်လဲစိုက်ရသေးတယ်သူ့ကိုလည်းတင်တွန်းရသေးတယ်တိတ်အားတာပဲဘာလို့တလဲစီမစီးရတာလဲမြေးလေးဖြင်းပြီးစကားကိုဥဖိုးအောင်နားဆွင့်နေရပြန်သည်ဒါကတွန်းပေးစရာမှမလိုပဲကိုယ့်အသာစီးတတ်တာပဲမမေကသူကမစီးချက်လို့တွန်းပေးရတာဒါဆိုတလဲစီစီးပေါ့သူကစပိန်ပေါ်ကကိုမစင်းတော့ဘူးသူကဒါကိုတွန်းပေးမယ်ပြောပါတယ်မမေဒါကတနေ့လုံးစီးလို့ရတာပဲသူကစပိန်မရှိတော့ဒါနဲ့တွေ့တော့စီးရတာမြေးလေးမှာသူ့အဖြစ်နဲ့သူရှိနေပါပြီထိုအဖြစ်များတွင်သူ့သဘောထားလဲပါပြီးဖြစ်နေပါသည်အဖေမြည်ကိုပြောပါအောင်ဘိန်းတွန်းရတဲ့ကိုသူ့မှာမောနေပြီသမီးကဖခင်ဖြစ်သူကိုအကူအညီတောင်းသည်သမီးနဲ့မြေးကိုကြည့်ပြီးဥဖိုးအောင်ပြုံးလိုက်သည်ငါမြေးကတနာတတ်တယ်အနစ်နာခံစိတ်ရှိတယ်သူများကိုကူညီခြင်းနဲ့
俺的米啊，谁刚洗的大溜压他啦？王大伯刚那包，俺米的大大桌，俺谁吃嘞？俺米啊，表你了吧？没毛话不？俺的米啊，他毛呢呀嘛？被收人呢？